အားလုံးမင်္ဂလာပါအခုဒီနေ့တော့ကျွန်တော်ဗာပြောမလဲဆိုဒီ missing DLL ပြဿနာလေးကိုကျွန်တော်ပြောပြမယ်နော်ဆိုတော့ဒါက file ဖွင့်လိုက်တိုင်းမှာဒီ missing DLL ဆိုတာလေးကိုမြင်ခဲ့ရင်ဘယ်လိုဖြည့်ရှင်းမလဲပေါ့ဟုတ်ပြီနော်အခုကျွန်တော် file ဖွင့်လိုက်တယ်အထူးသဖြင့်သူတို့ဘာကြောင့်ဖြစ်တာလဲဆိုတော့ဒီ DLL file တွေပျောက်နေတာအဲ့ခါမှာသူကိုဖြည့်ရှင်းနည်းလေးကလွယ်လေးရဲ့ script လေးတစ်ခုအသုံးလိုက်ရင်ရပြီဒီဟာကပြီးရင် missing external files အဲ့တော့ external files တွေပျောက်တာကပြဿနာမရှိဘူးဒါပေမဲ့ DLL ပျောက်တယ်ဆိုရင်တော့နည်းနည်းလေး render တို့ဘာလို့မှာ shock ရှိနိုင်တယ်ဟုတ်ပြီအဲ့တော့ဘာလုပ်မလဲဆိုတော့ကျွန်တော်ဘာလုပ်လိုက်လဲဆိုတော့ run script လုပ်တယ်ပြီးရင် remove missing plugin ပေါ့နော်အဲ့ plugin လေးကိုကျွန်တော် run လိုက်တာနဲ့အဲ့မှာတွေ့လာအခုဆိုရင်486 missing plugins ဆိုပြီးတော့အဲ့ဟာလေးအကုန် solve ဖြစ်သွားတယ်နော်ဆိုတော့ဒီ script လေးကို run လိုက်ခြင်းအပြင်နောက်ထပ်တော့ဒီ render မှာတွေ့မဲ့အပိုင်းတွေမှာဖြည့်ရှင်းပြီးသားဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ဆိုတော့okay ဒါကကျွန်တော်က2018ကနေဆွဲခဲ့တာပေါ့နော်2021မှာအခုပြန်ဖွင့်ရင်အခုလိုမျိုးပေါ့ဒီ lower version ကနေ save လုပ်လိုက်တဲ့ file တွေကိုဒီ higher version နဲ့တွားပြီးဖွင့်လိုက်ရင်ဒီပြဿနာမျိုးလေးတွေဖြစ်တတ်တယ်ဆိုတော့ဒါကအခုနောက်ထပ်တစ် file ကိုကျွန်တော်တွားပြီးဖွင့်ကြည့်တာအဲ့တော့သူ့မှာလည်းအလားတူ missing DLL ဆိုတဲ့ပြဿနာပေါ်တယ်ပြီးရင်သူကအဓိကကတော့ missing DLL မှာဒီ attribute ပြောင်းနေတာပေါ့နော်ဒီသူ့ရဲ့ material ဘိုင်းဆိုင်ရာတွေမှာပြောင်းနေတဲ့အပိုင်းလေးရှိရယ်အဲ့တော့ material editor ကိုဖွင့်လိုက်ရင်လည်းကျွန်တော် missing material ပုံစံမျိုးပေါ့နော်အဲ့ပုံစံမျိုးမြင်ရလိမ့်မယ် attribute ပေါ့နော်သူရဲ့ material လုံးဝပျောက်တာတော့မဟုတ်ဘူးသူက mandatory နဲ့ဆက်နေတဲ့ဟာမျိုးလေးတွေမှာပျောက်သွားတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီဟာကြီးကနောက်ဒီ render လုပ်တဲ့အခါမျိုးတွေမှာပြဿနာအနှောက်အယှက်ဖြစ်လာနိုင်တယ်အဲ့ဒီအတွက်ဒီလိုမျိုးတွေဖြစ်လာပြီဆိုရင်ကျွန်တော်တို့ဒီ missing DLL ဟာလေးကို run ရမယ်နော်ပြီးရင်ကျွန်တော်မှတွေ့လာအခုဆိုရင် mask sense cleaning ကိုအမြဲ on ထားတယ်အဲ့ဒီအတွက်ကျွန်တော်မှရှိသမျှclean လုပ်ရမယ့်ဟာမှန်သမျှကိုဒီ script ကနေ run တယ်အဲ့တော့ကျွန်တော်အများအား run လေးရှိတာ script နှစ်ခုရှိတယ် animation ပို့ကန်နေပဲဖြစ်ဒါမှမဟုတ်ရင်ကိုယ့်ရဲ့ file ကိုရှင်းခြင်းတဲ့အခါမျိုးတွေမှာဆိုရင်ဘာလုပ်လဲဆိုတော့ scripting ကိုတွားမယ် run script ထုတ်လုပ်မယ်ပေါ့နော်ပြီးပြီဆိုရင်ကျွန်တော် remove missing plugin okay အဲ့မှာနှိပ်လိုက်ရနော် remove missing plugin နှိပ်လိုက်တာနဲ့ခဏလေးသူ run လိုက်မယ်ပြီးရင်အခုကြည့်လိုက်1900နဲ့306 missing plugins with default objects အဲ့မှာဒီလားcast attribute ဆိုပြီးရေးထားတယ်နော်ဆိုတော့အဲ့ဟာဒီကိုလုံးကဘာကြောင့်လဲဆိုဒီ version အနိမ့်မှာ material setting လေးတွေပါတယ်အဲ့ဒီဟာတွေကဒီကျွန်တော်2021လေပြောင်းလိုက်ရောသူကဟို compatible မဖြစ်တာပေါ့နော်သူနဲ့ system နဲ့မကိုက်တဲ့ဟာတွေကိုအကုန်လုံးသူကမသိတော့အဲ့တော့ missing DLL ဆိုပြီးပြတယ်အဲ့လိုခါမျိုးကြရင်ဒီလိုဟာလေးတွေကိုကျွန်တော်တို့သုံးကြမယ်နော် okay ဆိုတော့ဒါလေးတွေကလည်းအသေးလေးတွေအားလုံးနဲ့တချို့တည်ပြီးသားဖြစ်ပါလိမ့်မယ်ဒီ script ကကြာပါပြီပေါ်နေတာဒါပေမဲ့ဒါ record တစ်ခုအနေနဲ့ဒီလိုမျိုးဟောင်းlower version ကနေ3 mask higher version ကိုပြောင်းပြီးသုံးတဲ့အခါမျိုးဆိုရင်လည်းဒီပြဿနာလေးဖြစ်လာခဲ့ရင်ဘလို့လောက်ကြမလဲပေါ့နော်ပြီးရင် material editor မှာပြဿနာပေါ်လာလိမ့်မယ်အဲ့ဟာတွေဆိုရင်ဘလို့လုပ်မလဲဆိုတော့ရိုးရိုးရှင်းရှင်းလေးပါဒီ script လေးကို run လိုက်ပါအဲ့လေး run လိုက်ပြီဆိုတော့အဆင်ပြေသွားလိမ့်မယ်နော်အော်ဒီဟာကဒါကျွန်တော် lower version နဲ့work လုပ်ထားတဲ့ဟာပေါ့နော်အဲ့ဒါကိုဒီဟာနဲ့ higher version နဲ့ save လုပ်မှာတေချာလားပေါ့နော်ဘာညာသူကပြောတာ okay ဆိုတော့ဒီဟာနဲ့နောက်ထပ် define ကျွန်တော်ဖွင့်ကြည့်လိုက်တယ် version အဟောင်းကနေအလုပ်လုပ်ထားခဲ့တဲ့ file ကိုပါဒီ 3D Max version 2021မှာတွားပြီးပြန်ဖွင့်ကြည့်တော့အဲ့ဒါလိုမျိုး missing DLL လေးပေါ်တယ်ဆိုတော့အဲ့ပေါ်တဲ့ဟာကိုဖြည့်ရှင်းမယ် scripting ကိုတွားမယ် run script remove missing plugins ဆိုတော့အဲ့ဟာကိုလုပ်လိုက်တာနဲ့ကျွန်တော်တို့ဒီခုန attribute တွေကို1438 attribute တွေကို clean လုပ်ပြီးသားဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ဒါကကျွန်တော်တို့ဒီ script တွေ math script တွေကို download လုပ်လို့ရတဲ့ website မှာလည်းတွားပြီး download ရတယ်လို့ကျွန်တော်အောက်က description ထဲမှာလည်းဒီ
ဒီ script လေးကို download လုပ်လို့ရနိုင်မဲ့ Google Drive link ကိုပို့ပေးထားမယ် okay เนาะအဲဆိုရင်အားလုံးအဆင်ပြေမယ်လို့ထင်တယ်ဆိုတော့ဒါအခါဒါကတော့အဲလက်ရှိနေတဲ့ project ထဲကဟာလေးကိုကျွန်တော်လိုက်ပြီးတော့ဒါ camera view လေးလိုက်ပြတာမရှိတာအဲ့တော့ဒီဟာမျိုးဖြည့်ရှင်းခြင်းအပြင်ကျွန်တော်တို့စောစောကမလိုလားတဲ့ missing plugin တွေ DLL တွေအဲ့ဟာတွေကိုကောင်းကောင်းမွန်ဖြည့်ရှင်းပြီးသားဖြစ်သွားလိမ့်မယ် okay เนาะအဲဆိုရင်နောက်ထပ်ဗီဒီယိုမှာပဲတွေ့ကြရအောင်တက်တာ